ဆောက်လုပ်ရေးလုပ်ငန်းရှင်မောင်ဝိတ်ကဘယ်ဝင်ကြီးကိုမှနိုင်လက်ဆောင်ပေးတာမရှိဘူးလို့သတင်းစာရှင်းလင်းပွဲပြုလို့ပြောကြားလိုက်ပါတယ်။လန်ဆောင်ကသတင်းပေးပို့ထားပါရရှင်။ဝင်ကြီးချုပ်တူကိုဒေါ်လာ300,000နာရီကိုလက်ဆောင်ပေးသူဟာမွေးစေဝအမှုနဲ့ထောင်ကလွတ်လပ်သူတူဖြစ်ပြီးအစိုးရအကူပြောင်းမှာမြို့သစ်စီမံကိန်းတင်တာအောင်မြင်ခဲ့သူတူဖြစ်တယ်လို့ဒေဒီလေးပင်သတင်းစာရဲ့နိုဝင်ဘာလ6ရက်နေ့ကဖော်ပြခဲ့ပါတယ်။အဲ့ဒီလိုဖော်ပြခဲ့မှုနဲ့ပတ်သက်ပြီးမောင်ဝိကရန်ကုန်မြို့မှာတရင်သာဆင်းလင်းပွဲပြုလုပ်ခဲ့တာပါမြို့သစ်စီမံကိန်းညနာအောင်မြင်တဲ့တုံးတွေကျွန်တော်တို့ဒီတာမူရည်စေဝါတုံးဆွဲမှုခေါင်းစဉ်တက်ပြီးထောင်ချခံခဲ့ရသူထောင်မှပြန်တဲ့ဦးမြောက်သာဖြစ်တဲ့အတွက်မိသူမဆိုးဤစာသားများသည်မိသူကိုယဉ်ညွတ်ပြီးဆိုဒီကိုခံစားကြည့်လို့ရမယ်ထင်ပါတယ်လက်မခံနိုင်တော့နဲ့သူပါရေးသားချက်ဒီပုဂ္ဂိုလ်ရေးနာမည်ပြဖို့အားနည်းတဲ့ခြင်းလို့အနိုင်ကျင့်မှုဖြစ်တယ်လို့စိတ်ထဲမှာခံစားမိလို့ဒီကုလိုလူကြီးများများအဖေချရှင်လင်းသင်ပြရခြင်းပဲဖြစ်ပါလေဒေဒီလေးပင်သတင်းစာမှာဘယ်သူကဘယ်သူကိုပေးတယ်လို့အတိအကျဖော်ပြခဲ့တာမဟုတ်ပေမဲ့မွေးစေဝါနဲ့ထောင်ချခဲ့တာတော့ဟုတ်နေပြီမြို့ပြစီမံကိန်းကိုတင်တာအောင်မြင်ခဲ့သူတူလည်းဟုတ်တယ်လို့မောင်ဝိတ်ကပြောပါတယ်ကျွန်တော်ဘေဝင်ကြီးချုပ်ကိုမှပါတီဖိနစ်နိုင်ရင်လက်ဆောင်ပေးခဲ့ဘူးချင်းမရှိပါဘူးခင်ဗျာအဆိုပါကိစ္စကမိဒီပုံရုံးနဲ့မဆိုစစ်စေးခံရအတိအသင့်ရှိပါလေအထူးသဖြင့်ရန်ကုန်တိုင်းဝင်ကြီးချုပ်ကိုဘာနိုင်ရင်မှလက်ဆောင်ပေးခဲ့ဘူးချင်းမရှိကြောင်းတိတိကျကျရှင်းရှင်းလင်းလင်းသင်ပြအပ်ပါလေဆောက်လုပ်ရေးလုပ်ငန်းရှင်မောင်ဝေးဟာ2008ခုနှစ်ကပုံမှန်တွေများစွာနဲ့ဖန်ဆီးခံခဲ့ရပြီးအမိတ်ချခဲ့တဲ့အချိန်မှာတော့မွေးစေဝအမှုနဲ့ထောင်ဒဏ်15နှစ်အဲစင်းမတိုင်မှုနဲ့ထောင်ဒဏ်3နှစ်စုစုပေါင်းထောင်ဒဏ်17နှစ်ချမှတ်ခံခဲ့ရပါတယ်။2014ခုနှစ်ကနိုင်ငံတော်သမ္မတရုပ်ရဲ့လူငယ်ချမ်းသာခွင့်အမိတ်နဲ့အေယာဝတီတိုင်းဒေသကြီးပသိမ်အချင်းထောင်ကနေလွတ်မြောက်ခဲ့တာဖြစ်ပါတယ်။အခုတော့ရန်ကုန်မြို့သစ်စီမံကိန်းတင်တာအောင်မြင်ခဲ့သူ3ဦးထဲမှာတဦးအပါဝင်လည်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကလင်းဆက်အောင်ပါ